အားလုံးပဲမင်္ဂလာပါခင်ဗျာစကိုင်းကိစက် channel လေးကနေပြီးတော့ကြုံဆုံလိုက်ပါရတယ်ကျွန်တော်တို့ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒေကစ်ကမြစ်တာလင်းမြိုင်တိုက်ပွဲမှာစစ်ကောင်းစီဘတ်မှတက်ခွဲမှု2ဦးတို့တက်ခွဲမှု2ဦးအပါအဝင်စစ်ကောင်းစီတက်ဖွဲ့ဝင်50နီပါးသုံးနှစ်တရင်လေးကိုတင်ဆက်ပေးပါမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးသွားကြပါအောင်လို့မြင့်တာရက်ခံပါတယ် KNY နဲ့ KNY တပ်မဟာ6နဲ့မြစ်ကစ်ကဒေတာမြစ်တာလင်းမြိုင်နဲ့ method တလေးတွင်ယနေ့ စစ်ကောင်းစီတက်များနဲ့ KNLA PDF ပူပေါင်းတက်ဖွဲ့များအကြတိုက်ပွဲပြင်ထန်ခဲ့ရာစစ်ကောင်းစီဘက်မှတက်ခွဲမူး၂ရောက်၊ဒုတက်ခွဲမူး၂ဦးအပါအဝင်စစ်ကောင်းစီတက်ဖွဲ့ဝင်60ဦးနေပါတေဆုံးကြောင်း NUGi တရားဝင်သတင်းဌာန PPTV ကသတင်းထုတ်ပြန်ထားပါတယ်။ထို့အပြင်60မမတလက်၊ပစ္စတို၄လက်၊စနိုက်ပါတလက်၊ MK1 ၃လက်၊ MK2 ၃လက်စုစုပေါင်း၁၂လက်နဲ့ လက်ပြေပောင်းအရှုပ်ကြိတ်ကအရှုပ်နဲ့စည်စံများတိုင်းဆယ်ရရှိကြောင်သိရှိရပါရက်လက်ရှိအချိန်တွင်အကြမ်းဖက်စစ်ကောင်စီကလေးရင်များဝဲနေကြောင်သိရှိရပါရက်ဆက်လက်ပြီးစကိုင်းတိုင်းဒေတာကြီးကမ်ဘူလတွင်တပ်မ88မှအယားရှိအပအဝင်12ဦးတေဆုံးပြီး15ဦးအပြင်းအထန်ဒဏ်ရာရရှိခဲ့ပါရက် တကိုင်းတိုင်းကပ်ဘလုမြို့နယ်ဝတ်ဒ်ဒင်းကျေးရွာအခြေပတ်တာကုန်းပေါ်၌နေရယူထားသောစစ်ကောင်စီတပ်ကိုဒီဇင်ဘာလ16ရက်နေ့မွန်းလွဲ2:30မိနစ်အချိန်တွင်ကပ်ဘလုပြည်ရက်ပိုးပေါင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့ရာတပ်မ89မှအရာရှိအပါအဝင်12ဦးသေဆုံးပြီး2ဦးအပြင်းထန်ဒဏ်ရာရရှိကြောင်းဒေတာသတင်းရင်းမြစ်မှတင်ထောက်ပြန်ထားပါသည် ဒီဇင်ဘာလ16ရက်နေ့မုံရဲ2နာရီ30မိနစ်အချိန်တွင်သကိုင်းတိုင်ကပ်ဘလုမြို့နယ်ဝက်တင်ကျေးရွာအခြေတောင်ကုန်းပေါ်တွင်ကြိုတင်ရောက်ရှိနေသောတပ်မ89စစ်အင်အား120ခန့်ကဘူ Tiger KBU တော်ညောင်ကျွန်လှ UG မဟာမိတ်35ဦးဖြင့်ပျောက်ကြားတိုက်ခိုက်ခဲ့ရာအပြန်အလှန်ပြစ်ခတ်မှုများဖြစ်ပွားခဲ့ကြောင်းစစ်တပ်မှ60မမ M40 ဆက်လက်လက်နက်ငယ်များဖြင့်အဆက်မပြတ်ပြစ်ခတ်တော်လဲထိခိုက်ဒဏ်ရာရရှိခြင်းမရှိကြောင်းသိရှိရပါသည် ပြည်ရပမှာလက်လောက်တနက် RPG မမမနဲ့လက်လောက်တူမိများဖြင့်တက်ခတ်ခဲ့ရာသုံးပွင့်အရာရှိဗိုလ်ကြီးတအူးအပါဝင်၁၂ဦးတေဆုံးပြီး၁၅ဦးအပြင်းအထန်ဒဏ်ရာရရှိကြောင်းသိရှိရပါတယ်။ဗီဒီယိုလေးကောအဆုံးထိကြည့်ရှုနာထောင်ပေးကြသူအားလုံးကိုအထူးကျေးဇူးတင်ရှိပါရခင်ဗျာ။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။